ဟဲ့အိုးချက်ပေါင်လေးဒီအမလေးအသေးရစရာလေးဟာရိုက်ကိုနေပိုင်းနဲ့ဆရာကြီးကောင်းစားနေဟဲ့လားဟဲ့အရက်ပလင်းရှိကြရဘာလေးစဉ်းစားနေ ဟဲ့အာဒီပလင်းကိုတောက်ရင်ကောင်းမလားမတောက်ရင်ကောင်းမလားစဉ်းစားနေတော်တော်ကြာနေ မိုက်ပါချက်ကြီးဟာဟဲ့အရက်ပလင်းရှိရောက်တော့ဘာစဉ်းစားနေတောက်လိုက်လေအလုပ်တကူဖိဖိစီလုပ်လိုက်စမ်းပါဟာမလီရွက်လီပဲလီကျော်နီဝါကားလေးနဲ့ဝေးနေတာတော့ကြာပြီမလီအာဝေးနေရပဲကောင်းသားပြီကောင်းသားပြီကောင်းသားပါပြီဗျာကောင်းသားပါပြီဗျာရောထထရေး မိတတ်တယ်နော် ဟမ်အမလေးမြင်လေမင်းမလေးကိုမြင်ငါတိုက်တယ်လေးပါလေးနဲ့ကြမ်းမှန်ပြီတကယ်ချင်းကျေးဇူးတင်နေတယ်ရောထက်လိုက်မဆန်လည်းကောက်လို့မဆန်ပါရနင်အရင်ပလင်းရှိစားလို့ဘာစင်းလား ဘာဘာချီอ่ะကောင်းတော့အရင်ပြောအောင်တော့ဟာ ကောင်းတာကွာနော် ဒီပေါင်းနင်ကအရင်ပလင်းရှိစားပြီးစဉ်းစားနေရဆိုတော့အရက်ထက်တော့ ဟဲ့ပေါက်ကြီးတို့ဘဝမှာစော်တာဖြတ်လိုက်မယ်အရက်ပေါ်မှာတစ္ဆာရှိတယ် ကြိုက်တယ်ကွာအဲ့လိုအရက်သမားတစ္ဆာမင်းတို့တင်ရဲခိုင်ကြနေရမြောင်အဲ့ဆိုမင်းကဘာစဉ်းစားလဲ ငါပြောရင်မင်းစိတ်ဆိုးမယ် ဒီမင်းကတငယ်ချင်းကိုစိတ်ဆိုးစရာလားပြောစမ်းပါ ဒီလိုကွာမင်းနေ့လေကငါ့ကိုဆိုင်ဆောက်ခိုင်းတယ်မလား အေးဟုတ်တယ်ငါအပြင်သွားစရာရှိလို့ဆိုမင်းကိုဆိုင်ဆောင်ခိုင်းတာလေ အေးစိတ်ဆိုးမယ်ပြောရင်လေ ဘောမင်းကမစိုးပါဘူးဆိုဟောတဘောပေါက်ဒီငါဆိုင်ဆောင်ခိုင်းတာကိုမင်းကဆိုင်မဆောင်မဲအရက်ဝယ်ပြီးတော့ဒီမှာလာထိုင်နေလို့ငါစိတ်ဆိုးမှာဆိုဟုတ်တယ်မလား မဟုတ်ငါပြောမင်းစိတ်ဆိုးမယ် မစိုးပါဘူးဆိုမင်းပြောမှငါစိတ်ဆိုးကြလားနော် ပြောမှာကွာဒီလိုကွာဆိုင်ဝါတယောက်တည်းဆောက်တော့ကွာဟာဟိုပြင်းလဲပြင်းနေကွာရက်ကလည်းတောက်ချင်လာကွာအဲ့တော့ငါပြောမင်းစိတ်ဆိုးမယ် မစိုးဘူးလို့ အေးဟုတ်ပြောဒီလိုကွာအဲ့ဒါနဲ့ရက်ကတောက်ချင်လာကွာဟိုပတ်စံလည်းဗျာမအောင်မရှိတာကွာအဲ့တော့ဟောလေကွာမင်းနောက်ဆုံးဝယ်တာတတူးဆက်လေးရှိရသေးလား အေးအတိကလေးလေးကြားတယ် အဲ့ဒါပေါင်ရောက်ဝယ်လာ ဟိုး မင်းရိုင်းလိုက်မင်းကစိတ်မဆိုးလို့ပြောတာလေစိတ်မဆိုးပြောတာလေ ငါအရက်နဲ့ငါမင်းကိုပြန်တောင်းပန်နေရတဲ့သဘောပေါ့နော် အဲ့ကြောင့်ပြောတာပဲငါဒီရက်ပလင်မတောက်ရက်လို့ထိုင်ကြည့်နေရလေမင်းတိုက်တာလေငါ့ကို အော်ငါတိုက်လို့တာရုပါဗျာတာရုပါဒီတရောင်းစားဘယ်တရောင်းစားနဲ့မှမတူ ဟဲ့ကက်စီနဲမနေနဲ့ငါပေါင်မဲပေါင်လာရောင်းလာတာမဟုတ်ငါပြည့်ရွေးပေးမယ်နော် ပြောတာပဲ ဟဲ့လားချီရ ဗျာဒီတရောင်းစားနဲ့ပြင်နေမှာအဲ့ဒါပါဗျာဦးရော ကောင်းလားနော် ဘာနဲ့ကိုသားရဲရှာလိုက်ရတာဆိုတော့လေဟာနေပြပတ်ကိုမောတာပဲ ဟဲ့ဟန်ဒီ ဟာလေ နင်ကပေါက်ပေါက်လို့မခေါ်ဘူးနင်ကဘယ်နှခါပြောမှာနားမလဲဘူးလား ငငယ်လေးကခေါ်တော့နှုတ်ကျုံးနေလို့ပါ နင်းတော့ကိုဘသူတက်နေသွားလို့ ကိုစားလည်းဘာပြောမှလည်းမသိဘူးဟန်နေ ဟဲ့ဘာဖြစ်နေရလဲသူများတဲ့ကောင်သွားပြီးတော့ ကိုစားကိုချော်နေရလေဘာဖြစ်လို့လဲပေါက်ရဲ့ ဟဲ့ဒီတခါနင်ကပေါက်ပေါက်လို့ခေါ်နင်တို့ဒီငါတကယ်ရိုက်ချုံးမှာနော် ကိုစားဟန်နေပြောနေတော့ စိတ်ဆင်းရဲနေတာဟာ ဖဲပါမလို့လဲ အချောင်းနဲ့ဝေးတဲ့အရက် ပါ အချစ်နဲ့ဝေးတဲ့အရက်လို့ ဟန်နေပလစ်ပြီးအဲ့လိုသွားလို့မရပါဘူးကိုစား သားစိတ်မရစိတ်ကုန်လိုက်တာဟာ ရှေ့ကတော့အဲ့စကားပြောပြီပေါ့ညာရှေ့လောက်ထားတာလေကျမမနက်ကလေ ဟဲ့မင်းညာ ဟဲ့မင်းကအဲ့လိုအကြီးနဲ့နာမကြီးနဲ့ငါတော့ဘာလို့လဲ ကိုစားလေဟိုညာထိုးရတာလေ ဘာထိုးတာလဲလို့ တင်မမတက်တုံးထိုးလာလေလားအပေါ်ရမ်းနာနေလို့ဘာစီးကောင်းရမှာ ကျွတ်စေးတောက်လိုက်ကျွတ်စေး